တဲ့ရာစုပင်လုံညီလာခံကျင်းပနိုင်ရေးအတူပြင်ဆင်ရေးကော်မတီအစည်းအဝေးကိုရန်ကုန်မြို့မြမငင်းချင်းရေးစင်တာမှာမေလ19ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဒီကော်မတီမှာဥက္ကဋ္ဌအဖြစ်ဒေါက်တာတင်မျိုးဝင်းကတာဝန်ယူပြီးတက်မတော်အစင်းမြင့်အရာရှိကြီးတွေပါဝင်တဲ့27ရာစုပင်လုံညီလာခံကျင်းပနိုင်ရေးအတူပြင်ဆင်ရေးကော်မတီနဲ့ NCA လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့10ဖွဲ့ကကိုယ်စားလှယ်တွေတွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံမှုမှာလက်မှတ်ထိုးပြီးသားတိုင်းရင်းသားအဖွဲ့တွေနဲ့ပူးပေါင်းလှုပ်ဆောင်မှုလက်မှတ်မထိုးရသေးတဲ့အဖွဲ့တွေအနေနဲ့မူပေါင်းဆွေးနွေးရေးမှာပါဝင်နိုင်မှုနဲ့အရင်အစိုးရကဖွဲ့စည်းခဲ့တဲ့မြမငင်းချင်းရေးစင်တာ MPC ကိုအမျိုးသားညင်ကြားစီရင်တဲ့ငင်းချင်းရေးဗဟိုဌာနအဖြစ်ပြောင်းလဲဖွဲ့စည်းဖို့တွေကိုလှုပ်ဆောင်ရမှာဖြစ်ပါတယ်။27ရာစုပင်လုံညီလာခံကို NCA မှာလက်မှတ်ရေးထိုးထားတဲ့အတိုင်းလှုပ်ဆောင်မှာဖြစ်ပြီး NCA မှာလက်မှတ်မထိုးတဲ့လက်နက်ကိုင်အဖွဲ့တွေနိုင်ငံရေးဆွေးနွေးပွဲမှာဘလို့ပါဝင်ကြမလဲဆိုတာနဲ့ပတ်သက်ပြီးလဲဆွေးနွေးခဲ့တယ်လို့ပအုပ်အမျိုးသားလူမျိုးရေးအဖွဲ့ချုပ်ဥက္ကဋ္ဌခွန်မြင့်ထွန်းကအခုလိုပြောပါရယ်။ကျန်တဲ့လက်မှတ်မရေးထိုးသေးတဲ့ကျွန်တော်ညီနောင်အဖွဲ့စည်းတွေလည်းပဲအခုမူပေါင်းနေရေးမယ်။ဒါမှမဟုတ်27ရာစုတင်လို့ညီလာကြအောင်ကျင်းပဖို့ပြန်မူပေါင်းနေရေးတဲ့အခါမှာအဲ့ဒီလက်မှတ်မထိုးသေးတဲ့သူတွေလည်းပဲပါဝင်ပြီးတော့မှမူပေါင်းနေရေးဆွဲတယ်မှာပါဝင်ပြီးတော့ငင်းငင်းဖြစ်စီနေလုပ်ငန်းစီနားလည်နိုင်အောင်ပေါ့။ပို့ပြီးတော့ပါဝင်လာအောင်ဆိုပြီးအဲ့ဒါကိုလည်းဆွေးနွေးဖြစ်ပါတယ်။အဲ့တော့အခုကတော့ဒီချုပ်တင်ပစ္စည်းကော်မတီကလည်းပဲဒီလူပေါင်းနေရေးဆွဲတဲ့တဲမှာလက်မှတ်မရေးထိုးသေးတယ်လို့ဖိတ်ခေါ်နိုင်ရေးကိုပြောတော့ကျွန်တော်တို့ကလည်းတအားငကူကလေးကကျွန်တော်တောင်းဆိုချက်ဖြစ်တယ်ဆိုတော့ဒါကိုကျွန်တော်လူလာထောက်ခံတယ်ဘဝအောင်ပြောင်းပြင်မှာပြောပါဘဝအောင်ဘယ်ပိုင်းနေပြောင်းပြင်မလဲရှင်ဘဝဘယ်ပိုင်းနေပြင်မယ်ဆိုတာကိုတော့ကျွန်တော်တို့ဒီဒါမဲ့ကြာမှာနောက်တစ်ချိန်ကြာမှာမူပေါင်းပြင်ဆင်ရေးကိစ္စတော့တသက်ဆွေးနွေးကြမှာဖြစ်ပါတယ်အခုကတော့အကြံပေးဆွေးနွေးတာဒီညီလာခံရဲ့မူပေါင်းရေးဆွဲမှုနေရာစပြီးတော့ဗောလေဒီနိုင်ငံရေးဆွေးနွေးပါဦးနိုင်ငံရေးဆွေးနွေးမှာဖြစ်တဲ့ဒီမူပေါင်းမှာလာရောက်ပြီးတော့ဆွေးနွေးလို့ရတယ်ပါဝင်ပြီးတော့မှမူပေါင်းသူတို့ကိုယ်တိုင်လည်း ownership ပေါ့နော်ဒီမူပေါင်းချမှတ်တဲ့နေရာပါဝင်ခွင့်ရဖို့အဲ့ဒါကိုဒါကိုဆွေးနွေးပြကြပါအဲ့ဒါလို့ကျွန်တော်နှစ်ဖက်စလုံးကလိုလားလားသဘောတူပါတယ်ဖိတ်ခေါ်မှာဖြစ်ပါတယ်ပအုပ်အမျိုးသားလူမျိုးရေးအဖွဲ့ချုပ်နိုင်ရဲကဥခွန်အုတ်ကာကတော့လက်မှတ်မထိုးရသေးတဲ့အဖွဲ့တွေအနေနဲ့နိုင်ငံရေးမူပေါင်းကိုလက်ခံနိုင်မှာက NCA မှာလက်မှတ်ထိုးကြမှာပါလို့အခုလိုသုံးသပ်ပြောကြားခဲ့ပါတယ်။နိုင်ငံရေးဆွေးနွေးပွဲတွေကိုမရောက်လာခင်သူတို့ကလည်းပဲနိုင်ငံရေးဆွေးနွေးပွဲအတွက်မူပေါင်းပြန်လည်ပြင်ဆင်တဲ့နေရာမှာခေါ်ယူမယ်လို့တွေးရပါတယ်။မူပေါင်းပေါ်မှာသူတို့ပါဝင်ပြီးတော့ပြင်ဆင်ဖြည့်ဆွတ်တွေပါတယ်လုပ်မယ်လုပ်ပြီးရင်ပေါ့လေပြန်လာမမထိုးတဲ့အဖွဲ့တွေကလည်းပဲမူပေါင်းကိုပြင်သွင်းရပြီဆိုရင်တော့အဲ့ဒီပုံမှာသူတို့ဆင့်တိုးပြီးတော့ဒီ MCA ပုံမှာထားတဲ့သဘောထားလည်းကြောင်းနေနိုင်တယ်လို့ထားတာပါလို့အဲ့ဒီပုံမှာဒီကော်မတီကလည်းအလို့ဆက်လုပ်မှာဖြစ်တယ်နိုင်ငံရေးဆွေးနွေးပွဲကျင်းပနိုင်ရေးအတွက်အရင်အစိုးရလက်ထက်ကရေးဆွဲခဲ့တဲ့နိုင်ငံရေးမူပေါင်းကိုအခု27ရာစုပင်လုံညီလာခံကျင်းပဖို့အတွက်ပြန်လည်ပြင်ဆင်ဖို့ရှိနေပါတယ်27ရာစုပင်လုံညီလာခံကိုတော့လာမယ့်ဇွန်လကုန်မှကျင်းပဖို့ရှားထားပါတယ်Thank you.